Lapay coffee gan salo, yakai moti, a doso, a king a towne, Natalabon pamonia a tea, say tema yotamia a con yare, a ompuya satau sanit sango, mesa bibiati. ဒီဆိုင်လေးကတော့ရန်ကင်းစက်နှလုံးသားမိဘအနီးရန်ကင်းလမ်းမကျင်းနဲ့အရိယာမကင်းလမ်းထောက်မှာဖွင့်ထားတဲ့ဒေါက်တာရွှေခရအမည်ရှိတဲ့စားတောက်ဆိုင်လေးပဲဖြစ်ပါတယ်။ ဆိုင်ကလေးကအကျဉ်းဝန်းအဖြစ်ဆဲပြီးပက်လေလောက်တာရှိပေမဲ့ရရှိနိုင်တဲ့အစားတောက်တွေကတော့အန်အောစရာကောင်းလောက်အောင်စုံလင်လှပါတယ်။နတ်ဆိုလို့ရှိရင်ညီမအတုံမျိုးစုံရတယ်။မော်နီနေနဲ့လက်ဖက်ရည်၃ယောက်ချဲလက်ဖက်ရည်ရတယ်။ပြီးလို့ရှိရင်ပေါက်စီရမယ်။နောက်ပြီးလို့ရှိရင်နေ့လယ်စာအဖြစ်နဲ့ခမင်းနဲ့အတုံမျိုးစုံခောက်ဆွဲကြောကြားစမ်းကြောစသည်ဖြင့်အတုံမျိုးစုံရရှိပါ ခမင်းနဲ့အတုံမျိုးစုံအပြင်ခမင်းနဲ့အတုံမျိုးစုံခောက်ဆွဲကြောကြားစမ်းကြောစသည်ဖြင့်အတုံမျိုးစုံရရှိပါတယ်။ပြီးလို့ရှိရင်လည်းညနေစာအနေနဲ့ရခိုင်မုတ်တီအရေးရခိုင်မုတ်တီအတုံးဂုံးတုံးခရူးတုံးနောက်ပြီးလို့ရှိရင်ညနေစာမှာလေးငင်းလေးခံပြီးတော့ပလက်ဖောင်းလေးမှာထိုင်ပြီးတော့အကင်မျိုးစုံလည်းရရှိပါတယ်။ မြန်မာငါပြည်တော်ကဆာလို့ကြွယ်ဝဆေးပင်လဲစာအဆုံးအကုန်ရတဲ့ဆိုင်လေးပါ။ဒါပြင်စားသုံးသူတွေစိတ်ထဲမှာစားချင်တာတခုခုပေါ်လာခဲ့ရင်တော့ချက်ချင်းလှုပ်ပြီးတက်တဲ့ထူးထူးခြားခြားဆိုင်လေးတစ်ဆိုင်ပါ။ စားတောက်ဆိုင်ကြီးတွေလို့ဆိုင်အပြင်စင်အတွက်အစားတောက်မှာဈေးပိုပေးရတာမျိုးမရှိပဲတကယ်ဖြစ်တဲ့နယ်ဈေးတုံးတွေနဲ့ရောင်းချပေးနေတာလဲတွေ့ရပါတယ်။အတန်းနိုင်ဆုံးစားတုံးသူတွေ ဝန်ဆောင်မှုပိုင်းမှာတော့လူအပ်ချက်အနည်းငယ်ရှိပေမဲ့ဒေါက်တာရွှေခရဆိုင်လာသူတွေအနေနဲ့အစားအသောက်တွေမှာစေတနာတွေထက်ချက်ထားတာကိုခံစားရမှာပါ။ တကယ်လို့ဒေါက်တာရွှေခရဆိုင်ကိုသွားစားတော့မယ်ဆိုရင်တော့ပေါင်ပေါင်းငါတလောက်ပေါင်းညက်နဲ့၃ယောက်ရှယ်လက်ဖက်ရည်ကိုတောက်ခဲ့ဖို့တော့မမေ့ပါနဲ့ခင်ဗျာ။